특히 우리 3개월 동안 말씀해 주실 이 현장복음 메시지를 강의하실 장성두 목사님께 성령으로 충만하여 주시옵소서. 고려의 바다 뼈비매 따보마레 위니 뜰렁도와디ဖြစ်စေနဲ့ ခံယူကြမဲ့ တပည့်တော်များအပေါ်မှာလည်း တန်ရှင်တော်ဝင်တော်ဖရာရဲ့ဖွင့်ပြခြင်းထဲမှာ ခံယူသွားနိုင်ပါမည်အကြောင်း အချိန်နာရီအလုံးစုံကို ကိုလိုလက်ဝဲစက္ကန့်နဲ့ဆုတောင်းတဲ့အခါမှာ ကေတင်ပိုင်ရှင်တပါးသီးတော်သားတော်သခင်ယေရှုခရစ်တော်ဘုရား၏နာမ၌ 유디စွာဖြင့်စက္ကန့်အနဆုတောင်းပါ၏ 말씀에 받을 조심의 맞으자 모두에게도 하나님의 음성을 들을 수 있도록 인내해 주시옵소서. 이 모든 시종에 예수 그리스도의 이름으로 기도드렸습니다. 아멘. 아멘. 자, 우리 또 오늘 귀하게 또 말씀 전하실 우리 장성도 목사님 나오실 때 그리스도 이름으로 오른손 들어 환영하겠습니다. Dinero nuk bắt đầu quên gặp mesa chẳng xong tu cho là để khám cho nó để cúp chạy mà xe của chủ sự chạy áo để chạy mà xe chủ sự chạy áo 그리스도 반갑습니다. tuy là bạn ta bảo đấy 너무 오랜만에 만납니다. chuyện trả mà thập mà tuy khuyên nhà đấy 그래도 매일매일 여러분을 위해서 또 여러분 나라를 위해서 기도하고 있습니다. cha mẹ lại mera nê trai tiền thu ở trẻ ngày mà này ở trẻ cho nó mẹ sự tao pi này bảo đấy 그래서 여러분 매일 만나는 것처럼 여러분 생각하면서 기도하고 있습니다. tiền thu của mera nê trai tuy được kể độ tiền thu của sinh ra như này tiền thu ở trẻ sự tao pi lên này bảo đấy 우리는 비록 떨어져 있지만 시간과 공간을 초월하시는 하나님의 역사 안에서 우리는 함께 가고 있습니다. cho nó cả theo này mà đủ đấy quay trênนั่นเลยเนี่ยrồi nhà này phải cái kinga một biểu lệ xí đấy ở trên này cả đã cho luôn chính số đấy đi ở trên mà tụi cái cho nó ha tụi xí này bảo đấy 한국에 있는 많은 전도자들에게도 미얀마를 위해 기도해 달라고 또 여러분을 위해 기도해 달라고 기도 부탁을 했습니다. bây giờ Korea này ngài thế mà xí đấy evangelical sẽ mà nhiều nhà sao cái đấyမြန်မာnày ngài thế tiền thu ở thế số tăng bị bắt rồi mà cho nó số tăng khăn sẽ có tiền thả bảo đấy 미얀마도 또 쿠데타가 있었고 많은 국가 내 내전이 있고 나라가 아직 안정이 안 됐죠.မြန်မာနိုင်ငံကလည်းဒီလိုမျိုးတော်လန်ရဲကဗာလဲဒီတော်လန်ရဲကရှိပြီးမှအချင်းအကြာကြီးပြည်တွင်းစစ်တွေဖြစ်ခဲ့တယ်ပြီးတော့အခုချိန်ထိလည်းမြန်မာပြည်ဟာငြိမ်သက်ခြင်းမရှိသေးတဲ့အခြေအနေဖြစ်ပါတယ် 우크라이나라고 하는 나라에도 러시아와 이런 전쟁이 일어나고 있는데 우크라이나에도 여러분 같은 제자들이 있어서 지금 만나고 있습니다. ပြီးတော့ယူကရိန်းနိုင်ငံထဲမှာလည်းဒီရုရှားနိုင်ငံနဲ့တိုက်ပွဲဖြစ်ပြီးမှအခုယူကရိန်းနိုင်ငံထဲကတပိတော်ဒီနဲ့လည်းအခုဒီကရှိနေတဲ့တပိတော်တွေနဲ့အတူပဲကျွန်တော်တို့ဟာတွေ့ပြီးမှနှုတ်ဘတ်တော်ဘွေငါလည်းရှိနေတယ် 터키라고 하는 나라는 최근에 지진이 나서 지금 수만 명의 사람들이 지금 죽었다는 뉴스들을 보고 있습니다. တူရကီနိုင်ငံဆိုတဲ့နိုင်ငံအထက်မှာလည်းတိတ်မကြတေခင်ကဒီငလင်လုတ်ပြီးမှလူတွေမြောက်များစွာတေခဲ့တယ်ဆိုတဲ့အရာသတင်းကိုကြားရတယ် 전 세계가 많은 사건과 위기 속에 어려움을 당하고 있습니다. လူတွေမြောက်များစွာဆိုရင်ကတော့အမျိုးမျိုးသောအဖြစ်အပျက်အားဖြင့်ပြီးတော့ဘေးအန္တရာယ်ကြားထဲမှာကြုံတွေ့လက်ရှိနေတယ် 그러나 하나님 앞에서 보면 이 모든 어려움은 하나님이 주시는 절대 기회입니다. ဖျားသခင်ရဲ့ရှေ့မှာကျွန်တော်တို့ပြန်မှကြည့်တဲ့အခါမှာဒီလိုမျိုးခက်ခဲမှုတွေအရာအားလုံးဘဲတန်တွေအားလုံးဆိုရင်ကတော့အခွင့်အလမ်းဖြစ်နေတယ် 불신자는 그리스도를 만나고 하나님께로 돌아올 수 있는 절호의 기회입니다. မယုံကြည်တဲ့သူတွေဆိုရင်ကတော့ဖျားသခင်နဲ့တွေ့ဆုံပြီးမှဖျားသခင်ထံသို့ရောက်လာနိုင်တဲ့ကောင်းတဲ့အခွင့်အလမ်းအချိန်နာရီဖြစ်ပါတယ် 신자에게 오는 어려움은 복음을 체험하고 복음의 능력을 체험할 절호의 기회입니다.
ယုံကြည်သူများအတွက်ဆိုရင်ကတော့ဧဝံဂေလိတရားကိုတကယ်ဘဝအတ္တတာထဲမှာလည်းတွေ့ကြုံခံစားပြီးမှခံစားစေဖို့အတွက်ဒီလိုမျိုးခက်ခဲမှုဟာအခွင့်အလမ်းဖြစ်ပါတယ် 지금까지는 내 마음대로 내 뜻대로 살았지만 이제는 완전히 하나님과 동행하는 영적 시스템을 만들 수 있는 절호의 기회입니다. အခုချိန်ထိကမိမိရဲ့အလူအတိုင်းတာအသက်ရှင်ခဲ့တော်ညာလဲအခုချိန်ကစပြီးမှတကယ်ကိုလုံလုံလည်လည်ဖရာသခင်ရဲ့အလူတော်အတိုင်းအသက်ရှင်နေဖို့အတွက်ဖရာသခင်တန်တို့လက်ပြန်လာဖို့အတွက်ကောင်းတဲ့အခွင့်အလမ်းဒီလိုမျိုးဘေးဒဏ်တွေဟာကောင်းတဲ့အခွင့်အလမ်းဖြစ်နေပါတယ် 그래서 우리 인생의 최고의 사건이 뭘까요? ဒါဆိုရင်ကတော့ကျွန်တော်တို့ဘဝအတ္တတာရဲ့အကောင်းဆုံးတော့အဖြစ်အပျက်ကဘာဖြစ်ပါတယ်လဲ 여러분 인생의 최고의 사건은 뭡니까? တင်တို့ရဲ့ဘဝအတ္တတာရဲ့အကောင်းဆုံးတော့အဖြစ်အပျက်ကဘာပါလဲ 저는 이번 주에 저에게도 그 질문을 해봤어요. ကျွန်တော်ရဲ့ဘဝအတ္တတာထဲမှာဒီတစ်ပတ်ထဲမှာအဲ့ဒီမေးခွန်းကိုကျွန်တော်မေးခဲ့ပါတယ် 조금도 망설임 없이 내 인생 최고의 사건은 그리스도를 만난 것이다. လုံးဝကိုတွေ့ဝေရှင်းရှိပဲငါရဲ့ဘဝအတ္တတာထဲမှာတကယ်ကိုအကောင်းဆုံးတော့အဖြစ်အပျက်အချိန်နာရီဆိုရင်ကတော့ခရစ်တော်နဲ့တွေ့တော့အချိန်နာရီဖြစ်တယ်ဆိုမှကျွန်တော်ကဆင်ရှင်မိတယ် 좋은 친구를 만나도 좋고 좋은 선생님을 만나도 좋은데 내가 그리스도를 만났다고 하는 것은 내 인생 최고의 축복의 사건이다. ကောင်းတဲ့တငယ်ချင်းကောင်းတဲ့ဆက်ဆံမနဲ့တွေ့တဲ့အရာကလည်းကောင်းတဲ့အဖြစ်အပျက်ဖြစ်တော်ညာလဲကျွန်တော်တို့ရဲ့ဘဝအတ္တတာထဲမှာငါရဲ့ဘဝအတ္တတာထဲမှာအကောင်းဆုံးတော့အဖြစ်အပျက်လို့ပြောရမယ်ဆိုရင်ကတော့ခရစ်တော်နဲ့တွေ့ဆုံခြင်းအကောင်းဆုံးတော့ဖြစ်ဖြစ်ပါတယ် 그러면 내 인생 최고의 축복은 뭘까? ဒါဆိုရင်ကတော့ငါဘဝအတ္တတာရဲ့အကောင်းဆုံးတော့ကောင်းခြင်းမင်္ဂလာကပါလေ 좋은 대학에 가고 좋은 직장에 가고 돈을 많이 벌고 그것도 좋지만 아닙니다. ကောင်းတဲ့တက္ကသိုလ်ကျောင်းသွားတယ်ပြီးတော့ကောင်းတဲ့လုပ်ငန်းကိုလုပ်နိုင်တယ်ကောင်းတဲ့ပတ်စံတွေမြောက်များစွာကိုရှာနိုင်တယ်ဒီအရာကလည်းကောင်းတဲ့အရာဖြစ်တော်ညာလဲအဲ့ဒီအရာမဟုတ်သေးဘူး 우리가 영원한 생명을 얻어 하나님의 자녀가 되고 하나님을 아버지라고 부를 수 있게 된 거 얼마나 축복이고 감사하죠. ကျွန်တော်ကထာဝရအသက်ရပြီးမှခမည်းတော်ဘုရားသခင်ကိုအဖအဆွေမှခေါ်ခွင့်ရတဲ့ဒီအရာကိုကိုယ်တိုင်ကဘလောက်ထိကြီးမားတဲ့ကောင်းခြင်းမင်္ဂလာဖြစ်တယ်ဆိုတဲ့အရာမပြောပြနိုင်ဘူး 성삼위 하나님이 나와 함께 계셔서 성령으로 24시간 나를 인도하고 계시니 얼마나 감사한죠. သုံးပါးဆိုဘုရားသခင်ကကျွန်တော်နဲ့အတူတူရှိပြီးမှ24နာရီစလုံးငါတို့နဲ့အတူတူရှိတဲ့ဥစ္စာဘလောက်တော့မှကျေးဇူးတင်ဖို့ကောင်းတယ်လို့ဆိုမပြောပြနိုင်ဘူး 이제 내 안에 계신 예수 이름 부를 때마다 사단이 결박되고 주의 천사들이 동원되는 이 권세를 받았으니 얼마나 감사한죠. ကျွန်တော်ရဲ့အထက်မှာကျင့်ဝတ်လက်ရှိနေတဲ့သူခရစ်တော်ရဲ့နာမတော်အပြင်ကျွန်တော်တို့ဟာဆုတောင်းခွင့်ရတယ်မောင်မရဲ့တကူတကူချီနှောင်ဖေရှားခွင့်ရတယ်ဒီအရာကဘလောက်တောင်မှကြီးမားတဲ့ကောင်းခြင်းမင်္ဂလာဖြစ်တယ်ဆိုတဲ့အရာမပြောပြနိုင်တော့အောင်ပဲ 우리는 미얀마에 살고 이 세상에 살지만 우리는 세상에 속한 자가 아니고 하늘에 속한 사람들입니다. ကျွန်တော်ဒီဟာမြန်မာနိုင်ငံထဲမှာအသက်ရှင်နေတယ်ပြီးတော့ကမ္ဘာလောကကြီးရဲ့အောက်ကမ္ဘာကြီးထဲမှာကျွန်တော်အသက်ရှင်နေတော့ညာလဲကျွန်တော်ဒီဟာကောင်းကင်နိုင်ငံတော်ရဲ့လူမျိုးတော်တွေပဲဖြစ်တယ် 우리는 가족도 있고 친구도 있고 많은 사람과 함께 살아가지만 사람에게 속한 자가 아니고 우리는 하나님께 속한 사람들입니다. ကျွန်တော်ဒီဟာမိသားစုရှိတယ်ပြီးတော့လူဒီမြောက်များစွာနဲ့အတူတူကပေါင်းတင်ဆက်ဆံပြီးမှနေထိုင်ရတော့ညာလဲကျွန်တော်ဒီဟာလူရဲ့အောက်ထဲမှာအသက်ရှင်တာမဟုတ်ဘဲနဲ့ဘုရားသခင်ရဲ့အရာတွေပဲဖြစ်ပါတယ်ဘုရားသခင်နဲ့ဆိုင်တဲ့လူတွေပဲဖြစ်တယ် 그래서 우리는 하나님께 속한 자요 하늘에 속한 사람들이기 때문에 하늘 천국 배경이 우리의 배경입니다. ကျွန်တော်ဒီဟာဘုရားသခင်နဲ့ဆိုင်တဲ့လူတွေဖြစ်တယ်ပြီးတော့ကောင်းကင်နိုင်ငံတော်နဲ့ဆိုင်တဲ့လူတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့နောက်ခံစဉ်ကတော့ကောင်းကင်နိုင်ငံတော်ပဲဖြစ်ပါတယ် 이제는 그리스도 안에서 약속하신 성령의 충만함을 받으면 땅 끝까지 증인이 되리라고 약속하셨어요. ပြီးတော့အခုချိန်ကဆိုင်မှာတင်တို့ဟာတန်ရှင်တော်ဝိညာဉ်တော်ရဲ့တကူနဲ့ပြည့်ဝစွာခံယူပြီးမှမြေကြီးစွန်းကြောင်ငါ့တဲ့ပြုတ်ပါဆွေမှာဂတိပေးခြင်းကိုခံရတဲ့လူတွေဖြစ်တယ် 명령이 아니고 약속하신 겁니다. အဲ့ဒီအရာအမိတ်ဆိုတဲ့အရာထဲဂတိတော်ဖြစ်တယ် 증인이 되라 하면 명령이고 우리가 해야 되죠. ပြီးတော့တက်တယ်လောက်ကြပါဆိုရင်ကတော့ကျွန်တော်တို့ကလောက်ရမှာဖြစ်တယ် 그러나 증인이 되리라 하셨기 때문에 하나님의 약속이고
하나님이 하실 겁니다. အဲ့ဒီလိုမျိုးမပြောဘဲနဲ့ငါရဲ့တက်တယ်ဖြစ်စေကြဖြစ်စေမည်ဆိုတဲ့အတွက်ကြောင့်ငါတို့ကလှုပ်တဲ့အရာမဟုတ်ဘဲနဲ့အဲ့ဒီရဲ့အမှုအရာစဉ်ကတော့တက်တယ်ဖြစ်စေတဲ့အမှုစဉ်ကတော့ဖခင်သခင်ကလှုပ်မဲ့အလုပ်ပဲဖြစ်ပါတယ် 지금까지 설명드린 이게 전부 그리스도 안에서 주신 구원의 축복이에요. 구원의 축복. အခုချိန်ထိကျွန်တော်ပြောတဲ့ခုရှင်းစစ်ပြောထားတဲ့ဒီအရာတွေစဉ်ကတော့ခရစ်တော်အထဲမှာဖခင်သခင်ကပေးထားတဲ့ကယ်တင်ရှင်ရဲ့ကောင်းချီးမင်္ဂလာတွေဖြစ်တယ် 그래서 내 인생 최고의 사건은 그리스도를 만난 것입니다. ဒါကြောင့်ငါရဲ့ဘဝအတ္တတာရဲ့အကောင်းဆုံးတော့ဖြစ်အကြီးမြတ်ဆုံးအဖြစ်အပျက်ဆိုရင်ကတော့ခရစ်တော်နဲ့တွေ့ဆုံတဲ့အချိန်တိုင်းဖြစ်တယ် 내 인생 최고의 축복은 그리스도 안에서 주신 구원입니다. 구원. ငါဘဝအတ္တတာရဲ့အကောင်းဆုံးတော့ကောင်းချီးမင်္ဂလာဆိုရင်ကတော့ခရစ်တော်အထဲနဲ့ပေးထားခဲ့တဲ့ကယ်တင်ရှင်ဖြစ်ပါတယ် 자, 그러면 내 인생의 최고의 삶은 뭘까요? 어떻게 살아가는 것이 최고의 삶일까요? ဒါဆိုရင်ကတော့မိမိရဲ့ဘဝအတ္တတာရဲ့အကောင်းဆုံးတော့အသက်ရှင်ပုံဆိုရင်ကတော့ဘယ်လိုမျိုးအသက်ရှင်ရင်အကောင်းဆုံးတော့တန်ဖိုးရှိတဲ့အသက်ရှင်မှုဆိုရင်မှပြောနိုင်မလဲ 대부분 사람들이 일어나서 밥 먹고 일하고 자고, 일어나서 밥 먹고 일하고 자고, 일어나서 밥 먹고 일하고 자고, 어느 날 죽어요. လူတွေတော်တော်များများဆိုရင်ကတော့အိပ်ရထတယ်ပြီးတော့စားတယ်အလုပ်သွားလုပ်တယ်အိပ်တယ်စားတယ်တောက်တယ်အလုပ်လုပ်တယ်ဒီလိုမျိုးအဖြစ်တာလင်အသက်ရှင်ပြီးမှတရက်ကြရင်လူတွေကတည်ကြတယ် 그 짐승하고 다를 게 뭡니까? 비슷해요. ဒါဆိုရင်ကတော့တရိစ္ဆာန်နဲ့အခြားနာတဲ့အရာပါရှိတယ်လေတရိစ္ဆာန်နဲ့အတူတူပါပဲ 우리는 그거 아닙니다. 하나님이 주신 최고의 삶이 뭘까요? ကျွန်တော်တို့ဆိုရင်ကတော့အဲ့ဒီလူမျိုးပုံစံမဟုတ်ဘူးဘုရားသခင်ကကျွန်တော်တို့ကိုပေးထားတဲ့အကောင်းဆုံးတော့အသက်ရှင်ရှင်ဘဝအတ္တတာကဘယ်လိုမျိုးလဲ 나를 구원하신 그리스도, 지금 나와 함께 하시는 그리스도. ငါ့ကိုကယ်တင်ပေးတော်မူသောခရစ်တော်အခုငါနဲ့အတူတူရှိတော်မူသောခရစ်တော် 이 그리스도를 증거하는 것이 우리 인생의 최고의 삶인 줄로 믿습니다. ဒီခရစ်တော်ကိုဝင်ငါတက်တည်ခံတဲ့ဘဝအတ္တတာကကျွန်တော်ရဲ့ဘဝအတ္တတာရဲ့အကောင်းဆုံးတော့အမြင့်မြတ်အမှုမြတ်ဆုံးဘဝအတ္တတာဖြစ်ပါတယ်ဆိုတော့ယုံကြည်ပါတယ် 나를 통해 그리스도가 증거될 수 있다면 그거보다 더 큰 축복의 삶이 있겠습니까? ငါရဲ့ဘဝအတ္တတာအဖြစ်ခရစ်တော်ကိုဝင်ငါတက်တည်ခံနိုင်တယ်ဆိုရင်ကတော့ဒီအရာတက်ပူ၍ကြီးမားတဲ့ကောင်းချီးမင်္ဂလာကဘယ်နေရာမှာရှိပါတယ်လဲ 저와 여러분의 삶을 통해 미얀마의 그리스도가 증거될 수 있다면 이거보다 더 큰 축복이 어디 있겠어요? ဒီနေ့ကျွန်တော်တို့ရဲ့ဘဝအတ္တတာအဖြစ်မြန်မာပြည်ထဲမှာခရစ်တော်ကိုဝင်ငါတက်တည်ခံနိုင်တယ်ဆိုရင်ဒီဝင်ငါတက်တည်ခံတဲ့ဒီကောင်းချီးမင်္ဂလာထက်ပူ၍ကြီးမားတဲ့ကောင်းချီးမင်္ဂလာမရှိဘူး 여러분을 통해 그리스도를 만난 사람들이 죄와 사단, 지옥에서 해방을 받으면 이거보다 더 큰 축복이 어디 있습니까? သင်တို့ရဲ့ဘဝအတ္တတာအဖြစ်ခရစ်တော်လူတယောက်ကခရစ်တော်နဲ့တွေ့ဆုံပြီးမှအပြစ်ကျင့်ခြင်းကနေလွတ်မြောက်ခွင့်ရတယ်ဆိုရင်ကတော့ဒီအရာလောက်ထက်ပူ၍ကြီးမားတဲ့ကောင်းချီးမင်္ဂလာဘယ်မှာရှိမလဲ 한 3주 전에 한 40세 정도 되는 여자분을 소개받아서 만났습니다. လွန်ခဲ့တဲ့3ပတ်လောက်ကဒီအသက်40လောက်ရှိတဲ့အမျိုးသမီးတယောက်ကိုလူတယောက်ကဖိတ်မိတ်ဆက်ပြီးမှကျွန်တော်သူနဲ့တွေ့ခဲ့တယ် 결혼해서 남자가 있고 8살, 7살 두 명의 자녀가 있어요. သူဟာလက်ထပ်ပြီးတော့သူ့ထဲမှာကလေးရှိတယ်ကလေးဆိုရင်ကတော့8နှစ်6နှစ်9နှစ်ကလေး2ယောက်ရှိတယ် 근데 잘 살다가 1년 전에 너무 심하게 부부 싸움을 하고 남편이 술을 먹고 집을 나갔대요. သူတို့ဆိုရင်ကတော့ကောင်းကောင်းမွန်မွန်နေထိုင်လို့ရတဲ့လူတွေဖြစ်တယ်ပြီးတော့မကြာခဏအိမ်ထဲမှာသူတို့ကအမြဲတမ်းရန်ဖြစ်ပြီးမှသူ့ရဲ့ခင်ပွန်းဆိုရင်ကတော့အရက်အရန်တောက်တယ်အရက်တောက်ပြီးမှရန်ဖြစ်ပြီးမှနောက်မှအိမ်ကနေထွက်သွားတယ်လို့ကြားရတယ် 부부 싸움하고 술을 먹고 나갔는데 그날 차에 부딪혀가지고 교통사고로 남편이 죽어버렸어. ပြီးတော့လင်မယားနဲ့ရန်ဖြစ်ပြီးမှသူ့ရဲ့ခင်ပွန်းဆိုတာအရက်တောက်ပြီးမှအပြင်ကိုတွားတယ်ပြီးတော့ accident ဖြစ်ပြီးမှသူ့ရဲ့ခင်ပွန်းကတည်သွားတယ် 자기가 술에 취해서 차 쪽으로 이렇게 넘어졌기 때문에 보상도 못 받아. ပြီးတော့သူကအရက်တောက်ပြီးမှအရက်မူးပြီးမှဒီကားဘက်ကိုဒီမှာလေးပြီးမှသူကမတော်စားတိုက်မိပြီးမှတည်သွားတာဖြစ်တဲ့အတွက်ကြောင့်သူ့ကိုစင်ကတော့ယိုကျဲလေးပြန်မရဘူး 이 여자가요, 얼마나 충격이 되고 이 죄책감도 들고 상처가 되는 거예요.
အဲ့ဒီအမျိုးသမီးဆိုရင်ကတော့တကယ့်ကိုထိတ်လန့်သွားပြီးမှသူဆိုရင်ကတော့ငါရဲ့အပြစ်ကြောင့်ဆိုမှသူကဒီအရာတွေလည်းအရန်ကိုသူကခံစားပြီးမှသူဆိုရင်ကတော့လုံးဝကိုစိတ်သက်ကြခဲ့တယ် 자기하고 싸워서 나가서 죽었으니까 막 괜히 싸웠나 막 이런 죄책감에 우울증이 오고 정신 문제가 와버려요. ငါနဲ့ရန်ဖြစ်ပြီးမှသူကအပြင်ကိုထွက်သွားတယ်အပြင်ကိုထွက်သွားပြီးမှသူကအခုလိုမျိုးသူအရက်တောက်ပြီးမှအခုလိုမျိုးတေသွားခဲ့ရတယ်ဒါကြောင့်ငါရဲ့အပြစ်ကြောင့်ဖြစ်တယ်ဆိုပြီးမှသူကဒီအရာတွေကိုစဉ်းစားပြီးမှစိတ်သက်ကြမှုတွေစိတ်သက်ကြယောဂါတွေဖြစ်လာတယ်သူစီမှာ 근데 그 소식을 들은 아이들도 8살, 7살인데 아이들도 우울증에 이상하게 이제 밖에 나가면 절대 말을 안 하는 그런 이제 정신적인 문제가 아이들에게도 와버렸어요. ပြီးတော့ကလေးတွေအဲ့ဒီ8နှစ်9နှစ်ဖြစ်တဲ့ကလေး2ယောက်ကလည်းဒီတင်းကိုကြားတဲ့အခါမှာဆိုတော့စကားအဖြစ်မပြောတော့ညာလဲသူတို့ဟာအပြင်ဘက်ကိုတွားတဲ့အခါမှာအိမ်ပြင်ကိုသူတို့တွားကြတဲ့အခါမှာဆိုရင်ကတော့တကယ်ကိုစိတ်ပိုင်းဆိုင်ရာကိုတကယ်ထူးဆန်းပြီးမှစိတ်ပိုင်းဆိုင်ရာယောဂဖြစ်တယ် 너무 힘드니까 친구 만나러 갔다가 친구 엄마에게 이 복음을 들은 겁니다. ပြီးတော့အရန်ကိုခက်ခဲပြင်ပန်းတဲ့အတွက်ကြောင့်သူ့ရဲ့တငယ်ချင်းစီမှာတွားတယ်သူ့တငယ်ချင်းစီတွားရင်မှသူ့တငယ်ချင်းရဲ့မိခင်ကဒီအေဝံဂေလိတရားကိုသူ့ကိုပြောပြခဲ့တယ် 그리고 어디 사는지 알아보니까 제가 사역하는 지역에 살고 있으니까 저에게 연락이 와서 만나게 된 거예요. သူကဘယ်နေရာမှာနေထိုင်တယ်လဲဆိုရင်မှမေးကြည့်တော့အခုဆရာကအမှုတော်ဆောင်တာဝန်ယူလက်နေတဲ့နေရာထဲမှာသူကအသက်နေထိုင်တယ်ဆိုရင်မှကြားရတော့ဆရာနဲ့အတူတကွဆရာကိုချိတ်ပေးတယ် 근데 신기하지요. 이분이 사는 아파트에 1년 전부터 계속 그 아파트 복음화를 위해 기도하면서 그 아파트에 우리 교회 집사님이 살고 있어. 같은 아파트에. ပြီးတော့အောက်ဖို့ကောင်းတဲ့ဥစ္စာကအဲ့ဒီအမျိုးသမီးကနေဒီနေထိုင်နေတဲ့ဒီအိမ်တိုက်အဆောင်ထဲမှာကျွန်တော်တို့ရဲ့အသင်းတော်အထက်ကဒီအိမ်အစိတ်ခံကျွန်တော်အမျိုးသမီးတယောက်ကနေထိုင်တယ်ပြီးတော့ဒီတိုက်အတွက်ဒီအတိုက်ထဲမှာအေဝံဂေလိဝင်ငါအနိုင်အောင်ဆိုပြီးမှသူကအမြဲတမ်းဆုတောင်းခဲ့တဲ့အရာငကူကဆုတောင်းနေတဲ့သူရှိတာပေါ့နော် 그래서 3주 전에 찾아가서 복음을 전했습니다. ပြီးတော့လွန်ခဲ့တဲ့3ပတ်လောက်ကကျွန်တော်သူ့စီမှာတွားပြီးမှအေဝံဂေလိတရားကိုဝင်ငါခဲ့တယ် 보니까 이 여자의 할머니도 무당, 어머니도 무당, 본인도 신을 받는 그 구슬을 했었대요. သူတို့ဆိုရင်ကတော့မေးကြည့်တော့သူ့ရဲ့မိခင်ကလည်းနတ်ဆရာပြီးတော့သူ့ရဲ့အမေကလည်းနတ်ဆရာပြီးတော့သူကရောဒီလိုမျိုးနတ်အကြောင်းကိုသူဟာနတ်ကိုလေ့လာပြီးမှဒီနတ်မေးဖူးတယ် 죽은 남편의 부모님도 무당. 이 두 양쪽 집안이 전부 무속인 집안이라. သူ့ရဲ့တေရွာတဲ့သူ့ရဲ့ခင်ပွန်းရဲ့မိသားစုကလည်းတကယ့်ကိုနတ်ကိုနတ်ဆရာပေါ့နော်မိသားစုဖြစ်နေတယ်နှစ်ဖက်စလုံးကနတ်ဆရာမိသားစုဖြစ်နေတယ် 자기 형제들이 전부 막 암 걸리고 사고로 죽고 이혼하고 집안에 문제가 너무 많대요. သူတို့ရဲ့မိသားစုအထက်မှာသူ့ရဲ့ညီအကိုမောင်နှမတွေအထက်မှာလည်းတချို့တော့လူတွေကကင်ဆာယောဂဖြစ်တယ်ပြီးတော့အိမ်ထဲမှာဆိုရင်ကတော့တကယ့်ကိုပြဿနာအမျိုးမျိုးတွေအများကြီးရှိတယ်မိသားစုအတိုင်းဝိုင်းဖြစ်တယ်ဆိုမှသူပြောပြတယ် 이 영적 문제가 우리 자녀에게 내려가면 안 되니까 예수 믿어야 되겠다. 이래가지고 이분이 복음을 듣고 예수님을 영접했어요. ဒီပြဿနာကကျွန်တော်တို့ရဲ့တာသမီတွေအစမှာတိုင်မအစစ်စင်ရတော့မဖြစ်ဘူးဆိုမှသူကဒီအရာကိုဆုံးဖြတ်ချက်ချပြီးမှယေရှုခရစ်တော်ကိုမြင့်မြတ်ဂေဒီပိုင်ရှင်နေဖြစ်သူဟာယုံကြည်ဝန်ခံခဲ့တယ် 그래서 어제 저녁에 어린이 사역하는 우리 목사님을 보내가지고 그 집에 아이들을 만났어요. ပြီးတော့မနေ့ကဆိုရင်ကတော့ကျွန်တော်တို့ရဲ့အသင်းတော်အထက်ကဒီကလေးတွေကိုတာသနာပြုနေတဲ့ဒီဆရာတယောက်ကိုစေလွတ်ပြီးမှသူတို့ရဲ့တာသမီတွေအတွက်နှုတ်ပတ်တော်ကိုဝင်ငါဖို့အတွက်စေလွတ်ပေးခဲ့တယ် 그 아이들이 우울증도 있고 그 ADHD 집중하지 못하는 병이 있어서 약도 먹고 그래요. ပြီးတော့ AD ကလေးတွေဆိုရင်ကတော့တကယ်ကိုအာယုံဆုဆိုင်ခြင်းလည်းမလုပ်နိုင်ဘူးပြီးတော့သူတို့ဆိုရင်ကတော့တကယ်စိတ်သက်ကြယောဂါတွေလည်းသူတို့ဆင်မှာဖြစ်နေတယ်ဆိုတဲ့အရာကိုတွေးခဲ့ရတယ် 그리고 선택적 한묵증이라고 그러니까 집에 말고 밖에 나가면 다른 사람 만나면 절대 말을 안 하는 정신적인 그 병원에서 진단을 받았어요. သူတို့ဆိုရင်ကတော့အိမ်ကနေထွက်သွားတာနဲ့တခြားသောလူတွေကိုစကားမပြောဘူးစကားကိုလုံးဝမပြောနိုင်တဲ့ဒီလိုမျိုးစိတ်ပန်းဆိုင်ရာယောဂါတစ်ခု
သူတို့အစင်မှာခံစားနေတယ်ဆိုရင်မှဆေးရုံကနေစစ်ဆေးမှုကိုသူတို့ကိုပေးတယ် 근데 어제 이 아이들이 복음을 너무 잘 듣고 대답도 막 너무 잘하고 영적 기도도 막 큰 소리 내서 따라하고 이 아이들이 예수님을 구주로 영접했어요. ဒါကြောင့်မနေ့ကစင်ကတော့အဲ့ဒီကလေးတွေစင်ကတော့အိမ်ကလေးတရားအဲ့ဒီဆရာကဝင်လာတဲ့အိမ်ကလေးတရားကိုအိမ်ကလေးကိုကောင်းကောင်းနားထောင်တယ်ပြီးတော့ယုံကြည်ဝန်ခံတယ်ပြီးတော့စကားလည်းအများကြီးပြောခဲ့တယ်ပြီးတော့အတန်အခြေကြီးနဲ့ယေရှုကိုယုံကြည်လက်ခံခဲ့တယ်ဆိုတဲ့အရာကိုတွေ့ရတယ် 엄마가 그거를 지켜보고는 너무 놀래가지고 어떻게 이렇게 아이들이 집중하고 말을 하는지 눈물을 흘리며 우리 사역자의 막 손을 잡고 그랬대요. 감사하다고. အဲ့ဒီကလေးသူ့ရဲ့ကလေးတွေစင်ကတော့တကယ်ကိုအရန်ကိုအာယုံဆိုးဆိုင်ပြီးမှဆရာရဲ့နှုတ်ကပတ်တွေကိုနားထောင်တဲ့အရာကိုတွေ့တယ်ပြီးတော့စကားလည်းအများကြီးပြောတဲ့အရာကိုသူ့မိခင်ကဒီအရာကိုတွေ့တဲ့အခါမှာဆိုတော့တကယ်ကိုမျက်ရည်ကျပြီးမှသူ့ရဲ့အဲ့ဒီကလေးတွေကိုအမှုတော်ဆောင်ပေးတဲ့ဆရာရဲ့လက်ကိုကန်ဆပြီးမှတကယ်ကိုကျေးဇူးတင်တယ်ဆိုမှပြောခဲ့တယ် 예수님 영접하고 말이 터진 거야. ယေရှုကိုယုံကြည်ဝန်ခံပြီးမှသူတို့ဟာစကားတွေပြောတတ်လာတာဖြစ်တယ် 당장 이번 주에 아이들을 다 데리고 교회 오겠다고 막 이야기를 하더라. ပြီးတော့ချက်ချင်းပဲဒီတစ်ပတ်မှာဆိုရင်ကတော့ကလေးတွေကိုအားလုံးကိုခေါ်ပြီးမှအတင်းတော်လာမယ်ဆိုရင်မှသူကပြောတယ် 원래 좀 일찍 만나려고 했는데 2주일 동안 계속 일이 생기는데 사탄이 방해를 하는 거예요. မူလအစဉ်ကတော့ဆော့ဆော့စစ်စစ်သူနဲ့တွေ့ဖို့အတွက်ဒီအချင်းဆိုခဲ့တော်ညာလဲနှစ်ပတ်အတန်အောင်ဒီလိုမျိုးမတွေ့နိုင်ခဲ့ဘူးပေါ့နော်ဒီအလောက်ကမျိုးမျိုးတွေပေါ်လာတဲ့အတွက်ကြောင့်မတွေ့နိုင်ခဲ့ဘူးဒါကြောင့်ဒီအရာစဉ်ကတော့စာတန်ကတားဆီးတာဖြစ်တယ် 어제도 만나기로 했는데 어머니가 전화 와가지고 나를 좀 절에 데려다 달라고 또 갑자기 전화가 왔대요. မနေ့ကလည်းသူမိခင်စဉ်ကတော့ရုတ်တရက်ဖုန်းလာပြီးမှတမီးအမေကိုဒီဗုဒ္ဓအကြောင်းကိုဒီဖျားအကြောင်းကိုဗုဒ္ဓဖျားအကြောင်းကိုခေါ်တော့ပေးပါစီမှရုတ်တရက်ဖုန်းတော့ဝင်လာတယ် 이 여자분이 정말 사단이 이놈이 이 복음 못 듣도록 방해하는구나. 이것도 자기가 깨달았다. ပြီးတော့အဲ့ဒီအမျိုးသမီးစဉ်ကတော့စာတန်ကဒီဧဝံဂေလိတရားကိုငါတို့ကိုမကြားအောင်ဒီလိုမျိုးတာအစီလုပ်နေပါလားဆိုမှ तू ကနားလေခဲ့တယ်ဆိုမှ तू ကပြောပြခဲ့တယ် 자, 그러니까요. 이 가정에 만약에 복음이 없다면 이 가정이 어떻게 되겠습니까? 아이들은 어떻게 되겠어요? တကယ်လို့ဒီမိသားစုအထက်မှာဧဝံဂေလိတရားကမရှိဘူးဆိုရင်ဧဝံဂေလိတရားကိုနားမထောင်နိုင်ခဲ့ဘူးဆိုရင်ကတော့သူ့ရဲ့မိသားစုကဘယ်လိုမျိုးဖြစ်မလဲ 이렇게 우리를 통해서 그리스도가 증거될 수 있다면 이거보다 더 큰 축복이 있냐고 말이죠. ဒါကြောင့်ဒီလိုမျိုးအဖြစ်ကျွန်တော်ရဲ့ဘဝအတ္တအဖြစ်ခရစ်တော်ကိုကျွန်တော်ကဝေငှအသက်တေခံနိုင်တယ်ဆိုရင်ဒီဟာလောက်ကြီးမားတဲ့ကောင်းချီးမင်္ဂလာကဘယ်နေရာမှာရှာတွေ့မလဲ 그래서 여러분 그리스도를 날마다 24 누리기를 바랍니다. ဒါကြောင့်ဒီနေ့စဉ်ကတော့အမြဲတမ်းခရစ်တော်ကို24နာရီအမြင့်နေ့ရက်စဉ်တိုင်းရယူကြပါ 사모늘을 날마다 24 누리기를 바랍니다. တရက်3ခုလှုပ်ဆောင်ခြင်းကိုနေ့ရက်စဉ်တိုင်း24နာရီရယူကြပါ 393 기도를 날마다 24 누리기를 바랍니다. 393ရဲ့ဆုတောင်းခြင်းကိုနေ့ရက်စဉ်တိုင်း24နာရီရယူပိုင်ဆိုင်ကြပါ 그러면 우리 영적 상태가 만들어지고 영적 그릇이 만들어지는 거예요. ဒီလိုမျိုးဖြစ်တဲ့ဆိုရင်ကတော့ကျွန်တော်ရဲ့ဝိညာဉ်ပိုင်းဆိုင်ရာအခြေအနေကပြင်ဆင်ထားနိုင်မှာဖြစ်ပြီးကျွန်တော်ရဲ့ဝိညာဉ်ပိုင်းဆိုင်ရာခွက်ဖလားကလည်းပြင်ဆင်နိုင်မှာဖြစ်တယ် 성삼위 하나님과 보좌와 통하는 영적 세계가 만들어지는 겁니다. ပြီးတော့သုံးပါးဆိုဖရာသခင်နဲ့ပလင်တော်နဲ့ချိတ်ဆက်မိတဲ့ဝိညာဉ်ပိုင်းဆိုင်ရာကဘာကလှုပ်ထားနိုင်တဲ့အခြေအနေဖြစ်စေမှာဖြစ်တယ် 그래서 영적 상태가 만들어지고 영적 세계가 만들어지면 그 다음에 보좌의 응답이 오는 거예요. ဝိညာဉ်ပိုင်းဆိုင်ရာအခြေအနေကိုပြင်ဆင်ထားတယ်ပြီးတော့ဝိညာဉ်ပိုင်းဆိုင်ရာလောကကိုကျွန်တော်ကပြင်ဆင်ထားနိုင်ပြီဆိုရင်ကတော့ပလင်ပေါ်ကကောင်းကြီးမင်္ဂလာကရောက်ရှိလာမှာဖြစ်တယ် 여기 있는 우리 MRTS 또 RBC 모든 전도 제자들이 그리스도 삼원을 393 기도를 24 누리기를 바랍니다. ဒါကြောင့်ဒီနေ့အထက်မှာရှိနေတဲ့ MRTS ကျောင်းသားများပြီးတော့ RBC ကျောင်းသားများ24နာရီခရစ်တော်ကိုရယူပြီးမှ393ရဲ့ဆုတောင်းခြင်းကို24နာရီစလုံးရယူကြပါ 그래서 하나님과 통하는 영적 상태가 만들어지고 영적 세계가 만들어지기를 바랍니다.
ဘုရားသခင်နဲ့ချိတ်ဆက်မိတဲ့ဝိညာဉ်ပိုင်းဆိုင်ရာအခြေအနေကကိုယ့်ရဲ့အခြေအနေကပြင်ဆင်ထားပြီးမှဝိညာဉ်ပိုင်းဆိုင်ရာကဘာကိုပြင်ဆင်ထားကြပါ 그러면요, 하나님 어떻게 해서든 복음 들을 사람을 우리에게 몰아오실 겁니다. တင်တို့ရဲ့ဘဝတင်တို့စီမှာအေဝံဂေလိတရားကိုနားထောင်မဲ့လူတွေကိုဘုရားသခင်ကချိတ်ဆက်ပေးမှာဖြစ်တယ်တင်တို့စီမှာရောက်ရှိလာမှာဖြစ်တယ် 전도는 복음 누리는 사람과 복음이 필요한 사람을 만나게 하시는 하나님의 작품입니다. အေဝံဂေလိပြုခြင်းဆိုတဲ့အရာကတော့အေဝံဂေလိတရားလူအပ်လက်ရှိတဲ့သူနဲ့အေဝံဂေလိတရားကိုကင်ဆောင်ထားတဲ့လူကိုဘုရားသခင်ကတွေ့ဆုံစေတဲ့ဘုရားသခင်ရဲ့လက်ရာတော်ပဲဖြစ်တယ် 전도에 갈급한 사람과 복음이 없어서 갈급한 사람을 만나게 하시는 하나님의 작품이에요. အေဝံဂေလိပြုဖို့အတွက်တကယ်ကိုစိတ်အားထက်သန်တဲ့လူနဲ့အေဝံဂေလိတရားကိုမရှိဘဲနဲ့တကယ်အေဝံဂေလိကိုတောင့်တလည်းရှိနေတဲ့လူကိုချိတ်ဆက်ပေးတဲ့ဘုရားသခင်ရဲ့လက်ရာတော်ပဲဖြစ်ပါတယ် 복음이 없어서 갈급하고 고통당하는 사람은 너무너무 많아요. အေဝံဂေလိတရားမရှိဘဲနဲ့တကယ်ကိုစိတ်အလင်းလူနေပြီးမှတကယ်ဆင်းရဲဒုက္ခအထက်မှာရောက်နေတဲ့လူတွေရှိနေတဲ့လူတွေအများကြီးရှိပါတယ် 그런데 복음을 누리고 복음을 전하려고 전도에 갈급한 사람이 많지 않다 그 말이에요. ဒါမဲ့လည်းအေဝံဂေလိတရားကိုရယူပြီးမှအေဝံဂေလိပြုဖို့အတွက်တကယ်စိတ်အားထက်သန်လက်ရှိနေတဲ့အဲ့ဒီလိုမျိုးအေဝံဂေလိပြုမဲ့အတူကတိတ်မရှိပဲဖြစ်နေတယ်ဆိုတဲ့အရာကဖြစ်တနာဖြစ်တယ် 그래서 저와 여러분이 꼭 복음 전해야 되겠다는 마음을 먹게 되기를 바랍니다. ဒါကြောင့်တင်တို့စင်ကတော့တကယ်အေဝံဂေလိတရားကိုဝေကိုဝေငှရမယ်ဆိုတဲ့စိတ်နှလုံးသားကိုတင်တို့အဆက်မှာရှိနေကြပါ 미얀마에는 복음이 필요합니다. မြန်မာပြည်ထဲမှာအေဝံဂေလိတရားကလိုအပ်တယ် 미얀마 사람들에게는 그리스도가 필요합니다. မြန်မာပြည်ထဲမှာခရစ်တော်မြန်မာပြည်ကလူတွေကိုခရစ်တော်ကလိုအပ်နေတယ် 정확하게 말하면 오직 그리스도만 필요합니다. တိကျမှန်ကန်စွာထပ်ပြောရမယ်ဆိုရင်ကတော့ခရစ်တော်တာလင်သူတို့အထက်မှာလိုအပ်လက်ရှိနေတယ် 그렇다면 저와 여러분이 꼭 복음 전해야 되겠다는 마음을 먹고 진짜 하나님 앞에서 기도하시기 바랍니다. ဒါကြောင့်တင်တို့စင်ကတော့ခရစ်တော်ကိုပဲဝင်ငှရမယ်ဆိုပြီးမှစိတ်နှလုံးသားကိုဆုံးဖြတ်ချက်ချပြီးမှဘုရားသခင်ရဲ့ရှေ့မှာဆုတောင်းကြပါ 미얀마 사람들을 향한 영혼 사랑의 마음을 달라고 기도하시기 바라고요. မြန်မာပြည်ဝိညာဉ်ဒီအတွက်ရိတ်သိမ်းနိုင်ဖို့အတွက်အဲ့ဒီဝိညာဉ်ဒီကိုချစ်တဲ့နှလုံးသားကိုကျွန်တော်ကိုပေးတော်မူပါဆိုပြီးမှဆုတောင်းပါ 쿠데타를 일으킨 사람, 쿠데타를 당한 사람 다 그리스도가 필요합니다. နိုင်ငံရေးကိုပုံကမှုတွေဖြစ်တယ်နိုင်ငံရေးကိုအာဏာလုချင်းခံရတယ်ဒီလူတွေအားလုံးကတော့ခရစ်တော်ကိုလိုအပ်လက်ရှိနေတယ် 정치인, 종교인, 우상 숭배하는 자 전부 그리스도가 필요합니다. နိုင်ငံရေးတမဘာသာရေးတမပြီးတော့ရုပ်ထုကိုယ်ကွယ်လက်ရှိနေတဲ့ဒီလူတွေအားလုံးကခရစ်တော်လိုအပ်လက်ရှိနေတယ် 하나님 미얀마에 복음 전할 수 있도록 나에게 힘을 주시고 보좌의 능력으로 역사해 주시옵소서. ဘုရားသခင်ကျွန်တော်ကိုမြန်မာပြည်ကိုအေဝံဂေလိဝင်ငှနိုင်ဖို့အတွက်ငါ့ကိုခွန်အားပေးတော်မူပြီးပလင်တော်ရဲ့တကူအားဖြင့်အမှုပြုပေးတော်မူပါဆိုပြီးမှဆုတောင်းပါ 갈급한 영혼을 나에게 붙여주시고 전도의 문을 열어 주시옵소서. အလင်းလူလက်ရှိနေတဲ့ယနေ့ဝိညာဉ်တွေနဲ့တွေ့ဆုံရတော့ကောင်းချီးပေးတော်မူပြီးအေဝံဂေလိကိုဝင်ငှနိုင်အောင်အမှုပြုပေးတော်မူပါဆိုပြီးမှဆုတောင်းပါ 예비된 제자를 내게 붙여주시고 말씀 운동의 문을 열어 주시옵소서. ဘုရားသခင်ကပြင်ဆင်ထားတဲ့တပည့်တော်နဲ့တွေ့ဆုံရတဲ့အခွင့်ကိုပေးတော်မူပြီးနှုတ်ကပတ်တော်လှုပ်ဆော်မှုလုပ်မဲ့တကားတွေကိုဖွင့်ပေးတော်မူပါဆိုပြီးမှဆုတောင်းပါ 전도 운동할 수 있는 신학생과 목회자가 일어나서 미얀마 전 지역에 전도하는 교회들이 일어나게 하옵소서. အေဝံဂေလိလှုပ်ဆော်မှုကိုလုပ်မဲ့ကျမ်းစာကျောင်းသားတွေလိုအပ်တဲ့အေဝံဂေလိလှုပ်ဆော်မှုကိုလုပ်မဲ့တိအုပ်ဆရာတွေနိုးထလာအောင်မြန်မာပြည်အနေနဲ့အရရထမှာအေဝံဂေလိလှုပ်ဆော်မှုကိုဖြစ်လာအောင်အမှုပြုတော်မူပါဆိုပြီးမှဆုတောင်းပါ 혼자도 기도하시고 모일 때마다 기도하시고 날마다 간절히 기도하시기 바랍니다. တယောက်တည်းနေတဲ့အခါမှာလည်းဆုတောင်းပြီးမှဆုဝေးတဲ့အခါမှာလည်းဆုတောင်းပါနေ့ရက်စဉ်တိုင်းဆုတောင်းခြင်းကိုလုပ်ကြပါ 그러면 하나님이 어떻게 해서든 갈급한 자, 충성된 자, 사명자를 붙여주실 겁니다. ဒါဆိုရင်ကတော့ဘုရားသခင်ဆိုရင်ကတော့တကယ်ကိုဝိညာဉ်ပိုင်းဆိုင်ရာအလင်းလူလက်ရှိရဲ့သူတွေတကယ်ကိုတစ္ဆာရှိတဲ့လူတွေတကယ်မစ်ရှင်ပြုတ်မဲ့လူတွေကိုဘုရားသခင်ကတင်တို့ကိုချိတ်ဆက်ပေးမှာဖြစ်တယ် 그럼 그 사람들 우리는 정확한 복음을 전하고 구원의 길을 알려서 구원받을 수 있도록 도와줘야 되겠죠. ဒါဆိုရင်တွေ့ဆုံတဲ့ဆိုရင်ကတော့ကျွန်တော်ကသူတို့တွေကိုသွားမယ်သူတို့ကိုအေဝံဂေလိကိုဝင်ငှမယ်သူတို့ကေတင်ရှင်းရအောင်ကျွန်တော်တို့ကပြောပြရပြီ
그 사람이 예수님을 구주로 영접하면 하나님의 자녀가 되잖아요. အဲ့ဒီလူကယေရှုကိုကယ်တင်ပိုင်ရှင်အနေဖြင့်ဝန်ခံတဲ့ဆိုရင်ကတော့သူဟာဘုရားသခင်ရဲ့သားသမီးဖြစ်မှာဖြစ်တယ် 하나님의 자녀가 되고 영원한 생명을 얻게 됩니다. ဘုရားသခင်ရဲ့သားသမီးဖြစ်ပြီးမှခြာဝရအသက်ကိုသူရရှိစေမှာဖြစ်တယ် 그 사람 속에 성령이 내주하시죠. အဲ့ဒီလူအထက်မှာတန်ရှင်တော်ဝိညာဉ်တော်ကကျင့်ဝတ်မှာဟုတ်တယ်မဟုတ်လား 자, 그러나 이제 하나님 자녀의 축복을 누리는 축복이 남아 있습니다. ပြီးတော့ကယ်တင်ရှိရပြီးပြီဆိုရင်ကတော့ဘုရားသခင်ရဲ့သားသမီးတယောက်အနေဖြင့်ရရှိပိုင်ဆိုင်ယူရမယ်ကောင်းချီးမင်္ဂလာကြံသေးတယ် 하나님이 나와 함께 하시는 임마누엘의 축복을 누리는 축복이 남아 있어요. ပြီးတော့ဘုရားသခင်ကငါနဲ့အတူတူရှိတဲ့အေမာနွေလရဲ့ကောင်းချီးမင်္ဂလာကိုရရှိမြရမယ်ဒီကောင်းချီးမင်္ဂလာကြံသေးတယ် 이제 복음의 능력으로 나와 우리 가정과 모든 것이 회복되는 복음의 능력을 체험하는 축복이 남아 있습니다. ဧဝံဂေလိတရားရဲ့တကူအဖြစ်ငါနဲ့ငါရဲ့မိသားစုတွေအားလုံးလုံးဝကိုပြောင်းလဲပြီးမှကောင်းချီးမင်္ဂလာခံစားရတဲ့ဒီဧဝံဂေလိတရားရဲ့တကူကိုလက်တွေ့တွေ့ကြုံခံစားခြင်းတရားလိုအပ်တယ် 그래서 예수님 영접하고 하나님 자녀 됐지만 일주일에 한 번이라도 계속 복음을 들어야 되는 이유가 되는 겁니다. ဒါကြောင့်ကယ်တင်ရှင်ရပြီးမှဘုရားသခင်ရဲ့သားသမီးဖြစ်သွားတော့ညာလေဒီကောင်းချီးမင်္ဂလာတွေရရှိဖို့အတွက်တရက်ကိုတပတ်ကိုတစ်ကြိမ်လောက်တော့ဧဝံဂေလိတရားရဲ့နှုတ်ကပတ်တော်ကိုနားထောင်ရတဲ့အကြောင်းအရင်းရှိနေတာဖြစ်တယ် 억지로 말고 진짜 예수님을 구주로 영접한 사람은 예수님에 대해서 계속 알고 싶어요. မရမကလုပ်ပေးတာမဟုတ်ဘဲနဲ့တကယ်ကိုကယ်တင်ရှင်ရတဲ့လူတွေဆိုရင်ကတော့ယေရှုခရစ်တော်ရဲ့အကြောင်းကိုပူရသိချင်တာဖြစ်တယ် 진짜 예수 생명 가진 자는 하나님의 말씀을 계속 듣고 싶어 합니다. တကယ်ပဲယေရှုအသက်ကိုရရှိထားတဲ့လူတွေဆိုရင်ကတော့ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုအစမပြတ်သူကနားထောင်ခြင်းတယ် 그러면 계속 듣게 해주는 걸 보고 다락방, ဒါကြောင့်ဒီလိုမျိုးနားထောင်အစမပြတ်နားထောင်ရှင်တဲ့လူတွေကိုနားထောင်နိုင်အောင်ကျွန်တော်တို့ကပြောပြတဲ့အရာကိုကျွန်တော်တို့ကအထက်ခံလုပ်ပေးတယ်ဆိုရင်မှပြောပါတယ် 1대1로 해도 되고 1대3으로 해도 되고 몇십 명 해도 되고 상관없습니다. ဒီအရာကိုဆိုရင်ကတော့တူးချင်းအမှုတော်ဆောင်ကတူးချင်းကိုလုပ်ပေးနိုင်တဲ့ကဲ့သို့ပြီးတော့သူတို့ကိုစုဝေးပြီးမှလည်းလုပ်ပေးနိုင်တယ်လူတွေမြောက်များစွာကိုတစ်ခါတည်းနဲ့စုဝေးပြီးမှလည်းလုပ်ပေးနိုင်တယ်ဖြစ်တယ် 그 예수님 영접한 사람이 이제 복음 누릴 수 있도록 다락방을 해줘야지. ယေရှုကိုယုံကြည်ဝန်ခံပေးတဲ့လူကိုဧဝံဂေလိတရားကိုကိုပိုင်ရရှိအောင်ကိုယ့်ရဲ့အရာဖြစ်အောင်ကျွန်တော်တို့ကအထက်ခံလုပ်ပေးဖို့အတွက်လိုအပ်တယ် 하나님 자녀의 축복과 하나님의 역사를 체험할 수 있도록 다락방을 해줘야지. ဘုရားသခင်ရဲ့တာသမီရဲ့ကောင်းချီးမင်္ဂလာပြီးတော့ဘုရားသခင်ရဲ့ကောင်းချီးပေးခြင်းကိုဘုရားသခင်ကအမှုပြုခြင်းကိုတကယ်လက်တွေ့ကြုံခံစားအောင်သူ့ကိုထပ်ပြီးမှလုပ်ပေးဖို့အတွက်လိုအပ်တယ်အထက်ခံလုပ်ပေးဖို့အတွက်လိုအပ်တယ် 그때 사용하는 교재가 뭐 복음 편지, 새 생명, 새 생활, 현장 복음 메시지 이런 겁니다. ဒါကြောင့်အဲ့ဒီလိုမျိုးလုပ်တဲ့အခါမှာကျွန်တော်ကအသုံးပြုတဲ့သင်ခန်းစာဆိုရင်ကတော့ကေတင်ရှင်းတဲ့သတင်းကောင်းစာဆောင်ဆိုတဲ့အရာသတင်းကောင်းစာဆောင်စာအုပ်ဖြစ်တယ်ပြီးတော့အသက်တာဆိုတဲ့အဲ့ဒီစာဆောင်ဖြစ်တယ်ပြီးတော့အခုကျွန်တော်အသုံးပြုနေတဲ့တာနာကွင်းဧဝံဂေလိသတင်းစကားဆိုတဲ့ဒီသင်ခန်းစာတွေပဲဖြစ်တယ် 그래 오늘 현장 복음에서 일과 제목이 뭡니까? 도대체 예수 그리스도는 누구신가? ဒီနေ့သင်ခန်းစာရဲ့ဒီတာနာကွင်းဧဝံဂေလိသတင်းစကားရဲ့ပထမသင်ခန်းစာဆိုရင်ကတော့တကယ်ပဲယေရှုခရစ်တော်ကဘယ်သူလဲဆိုတဲ့သင်ခန်းစာဖြစ်ပါတယ် 나를 변화시키고 아까 그 가정을 변화시키고 전 세계를 변화시키신 예수 그리스도는 도대체 누구신가? ငါ့ကိုပြောင်းလဲစေပြီးမှငါတို့ရဲ့မိသားစုကိုပြောင်းလဲစေတယ်ပြီးတော့လူတွေအားလုံးကိုပြောင်းလဲစေတဲ့အဲ့ဒီယေရှုခရစ်တော်ကဘယ်သူလဲ 이 예수님에 대해서 수백 년 전부터 수천 년 전부터 예언되어 있었습니다. ဒီယေရှုခရစ်တော်ရဲ့အကြောင်းအရာနဲ့ပတ်သက်ပြီးမှနှစ်ပေါင်းမြောက်များစွာကိုပရောဖက်ပြုထားပြီးသားဖြစ်တယ် 이분이 태어나고 십자가에 죽고 부활하실 것이 전부 예언되어 있었어요. သူကမွေးဖွားလာမယ့်အကြောင်းလက်ဝါးကတိုင်ထဲမှာတည်မယ့်အကြောင်းအားလုံးကိုပရောဖက်ပြုထားပြီးသားဖြစ်တယ် 자, 그래서 교재 내용은 여러분이 자세히 한번 읽어보면 됩니다. ဒီသင်ခန်းစာအကြောင်းအရာဆိုရင်ကတော့တင်တို့ကအသေးစိတ်တစ်ခေါက်လောက်ဖတ်ရပြီ 1번에 있는 것처럼 인간의 모든 문제는 하나님을 떠나면서부터 시작이 된 겁니다.
루다 알로의 베트나 스윙가로 페야드킨의 게임과 또아래 제가 사이마 사팅케의 베트나 피데. 하나님을 떠난 게 죄고 그때부터 마귀의 손에 장악된 겁니다. 페야드킨의 외과 또아래 아야구구랭가 앞집집이마 두 제가 사이마 만나의 레테마 파미드와라 피데. 하나님을 떠나서 영이 죽어버리고 마귀의 손에 사로잡힌 거예요. 페야드킨의 게임과 또아이마 외니가 때라이마 만나의 레테마 파미드와라 피데. 그래서 영적 문제로 시달리다가 지옥처럼 살다가 죽으면 지옥 가는 겁니다. 다자오 wenyiban sayaga teirwabima phyatkine kingkwa twayima dirokathema thit nede akha ma le ngye ta ke do atat shinma teire akha ma le ngye ko yauk yara phit de. 자, 2번. 그래서 예수 그리스도는 이 죄와 사망의 문제를 해결하시기 위해서 오신 하나님이십니다. 다자 넘버 2 예수 크리스도 swing ga do di manay ya amu ko pe phyat phot atwet apit ne chain shin de along ko phit si phot atwet chwat la de phyathkin phit de. 십자가에 죽으시고 부활하셔서 사단의 권세, 지옥 권세를 이기신 그리스도이십니다. Lawaka tan thema atay khan do mu bi sadan ngye ye dgu de along ko phit si ke de khrit phit pa de. 3번에 있는 것처럼 예수님도 자신을 아버지와 하나요? 하나님과 같은 분이라고 이야기했잖아요. Number 2မှာပါတဲ့ကဲတော့ယေရှုခရစ်တော်ကမိမိကိုယ်ကိုဖျားသခင်ဖြစ်တယ်အဖခမည်းတော်ဖျားသခင်နဲ့တထပ်တည်တော့တူဖြစ်တယ်ဆိုတလုံးတစ်ပါးတည်းဖြစ်တယ်ဆိုမှဝန်ခံခဲ့တယ် 그러면 큰 4번 예수 그리스도를 만난 사람들은 뭐라고 고백했습니까? Number 4ယေရှုခရစ်တော်နဲ့တွေ့ကြုံတဲ့တွေ့ခဲ့တဲ့လူတွေကယေရှုခရစ်တော်ကဘယ်သူပါဆိုမှဝန်ခံခဲ့ပါတယ်လေ 유명한 고백이죠. 베드로가 주는 그리스도시요 살아계신 하나님의 아들이십니다. တကယ်ကိုလူတွေအများကြီးသိတဲ့နှုတ်ကပတ်တော်ဖြစ်ကျမ်းစစ်ဖြစ်တယ်ကိုတော်ဒီခရစ်တော်တည်ဟူသောအသက်ရှင်တော်မူသောဖျားသခင်ရဲ့အသားတော်ဖြစ်တယ်ဆိုတဲ့ဒီဝန်ခံချက်ဖြစ်တယ် 예수님은 그리스도라고 고백했습니다. ယေရှုကိုခရစ်တော်ဖြစ်တယ်ဆိုမှဝန်ခံခဲ့တယ် 사단을 이기신 참된 왕이라는 뜻이죠. စာရန်ကိုအောင်မြင်တော်မူသောစစ်မှန်သောဘုရင်ဖြစ်တယ်ဆိုမှဝန်ခံတဲ့အရာဖြစ်တယ် 죄와 재앙을 해결하신 참 제사장이라는 뜻입니다. အပြစ်နဲ့ကျင့်ရှင်အကိုဖြည့်ရှင်းပေးတော်မူသောစစ်မှန်သောယစ်ပရောဟိတ်မင်းဖြစ်တယ်ဆိုမှဝန်ခံနေတာဖြစ်တယ် 영원한 생명을 주시고 하나님 만나는 길을 열어주신 참 선지자라는 뜻입니다. ထာဝရအသက်ကိုပေးတော်မူပြီးဖျားသခင်နဲ့တွေ့နိုင်သောလမ်းကိုဖွင့်ပေးတော်မူသောစစ်မှန်သော prophet ဖြစ်တယ်ဆိုမှဝန်ခံနေတာဖြစ်တယ် 거기 도마의 고백처럼 이 그리스도가 나의 주인이 되고 나의 하나님이 될 때 우리 삶 가운데 이제 역사는 시작되는 겁니다. တောမကဝန်ခံတကယ်တော့ငါရဲ့သခင်ငါရဲ့ဖျားဖြစ်တဲ့အခါမှာကျွန်တော်ရဲ့ဘဝအတ္တတာထဲမှာအမှုအရာကထွက်ပေါ်လာမှာဖြစ်တယ် 사도행전 9장의 바울처럼 그리스도 앞에 완전히 무릎 꿇을 때 그리스도는 우리의 삶 가운데 이제 역사하시는 겁니다. တမန်တော်ထုအခန်းကြီး9ပိုးလူကခရစ်တော်ရဲ့ရှေ့မှာလုံလုံလည်လည်ဒူးထောက်တကယ်တော့ကျွန်တော်တို့ဒီလေခရစ်တော်ရဲ့ရှေ့မှာလုံလုံလည်ဒူးထောက်တဲ့အခါမှာကျွန်တော်ရဲ့ဘဝအတ္တတာအပြင်ခရစ်တော်ကအမှုပြုလာစေမှာဖြစ်တယ် 5번 이 그리스도를 그럼 우리가 어떻게 만납니까? ဒါဆိုရင်ကတော့ကျွန်တော်တို့ကဒီခရစ်တော်ကိုဘယ်လိုမျိုးအဖြစ်ကျွန်တော်ဟာလက်တွေ့ကြုံတွေ့နိုင်မလဲ 부활하신 그리스도께서 성령으로 지금 우리 가운데 찾아오셨습니다. ရှင်ပြန်ထမြောက်လာပြီးသားဖြစ်တဲ့ခရစ်တော်ကအခုကျွန်တော်တို့အထဲမှာကျွန်တော်တို့အစီကိုရောက်ရှိလာပြီဖြစ်တယ် 우리에게 영원한 생명을 주시는 생명의 성령으로 우리를 찾아오셨습니다. ကျွန်တော်တို့ကိုထာဝရအသက်ကိုပေးတော်မူတော့အသက်ရဲ့ဝိညာဉ်အဖြစ်ကျွန်တော်တို့စီမှာရောက်ရှိလာခဲ့ပြီ 계시록 3장 20절 우리의 마음을 두드리는데 우리의 마음의 문을 열면 우리 안에 들어오시겠다고 말씀하셨습니다. ဗျာဒိကျမ်းအခန်းကြီး3အပိုင်ငယ်20ထဲမှာကျွန်တော်ရဲ့စိတ်နှလုံးသားကိုတူကားတကားခေါက်လက်ရှိနေတယ်ကျွန်တော်တို့ကစိတ်နှလုံးသားတကားကိုဖွင့်ပြီးမှဖွင့်နေဆိုရင်ကတော့သူဟာဝန်ခံဝင်ရောက်ကျင့်ဝတ်လာမှာဖြစ်တယ် 내 안에 들어오셔서 나와 함께 먹고 마시며 함께 사시겠다고 말씀하셨습니다. ငါရဲ့အတွင်းထဲမှာဝင်လာကျင့်ဝတ်လာပြီးမှကိုငါတို့နဲ့အတူတူနေပြီးမှငါတို့ကိုအတူအစဉ်ပြေအတူရှိမယ်ဆိုမှပြောထားတယ် 요한복음 1장 12절 예수님을 나의 구주로 영접하는 자 곧 그 이름을 믿는 자들에게는 하나님의 자녀가 되는 권세를 주셨으니 ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး1အပိုင်ငယ်7ထဲမှာသူ့ကို
ဖရာသခင်ရဲ့အနေဖြင့်ဝန်ခံတဲ့အခါမှာငါရဲ့ကယ်တင်ပိုင်ရှင်အနေဖြင့်ယုံကြည်ဝန်ခံတဲ့အခါမှာဖရာရဲ့အသားဖြစ်ပြီးမှအခွင့်တကူကိုလည်းရရှိစေမှာဖြစ်တယ် 이 그리스도의 복음, 생명의 복음을 온 미얀마 땅의 모든 사람에게 전해야 됩니다. ဒီခရစ်တော်ရဲ့ဧဝံဂေလိတရားဒီအသက်ရဲ့ဧဝံဂေလိတရားဖြစ်တဲ့ဒီဧဝံဂေလိတရားကိုမြန်မာပြည်တပြည်နယ်လုံးလူတွေအားလုံးကိုဝင်ငှဖို့အတွက်အပ်ပါတယ် 나의 종족을 넘어 135종족 모든 사람에게 이 그리스도가 필요합니다. မိမိရဲ့လူမျိုးတို့ကိုကျော်လွန်ပြီးမှ135မျိုးစီတို့မြန်မာပြည်135မျိုးစီတို့ခရစ်တော်ကလိုအပ်လက်ရှိနေတယ် 그리스도를 영접하고 이 그리스도를 나의 주인으로 모실 때 우리 삶 가운데 하나님의 역사가 시작될 것입니다. ခရစ်တော်ကိုယုံကြည်ဝန်ခံပြီးမှခရစ်တော်ကကျွန်တော်ရဲ့စိတ်လုံးသားထဲမှာကျင့်ဝတ်လာတဲ့အခါမှာကျွန်တော်ရဲ့ဘဝအတ္တအထက်မှာသူဟာအမှုပြုမှာဖြစ်တယ် 그리스도께 내 삶을 완전히 맡기고 하나님의 인도를 받게 되면 하나님이 함께하는 축복을 날마다 누리게 될 것입니다. ခရစ်တော်ကိုကျွန်တော်ရဲ့ဘဝအတ္တကိုခရစ်တော်ရဲ့လက်ထက်မှာအနံပြီးမှနေ့စဉ်တိုင်းကျွန်တော်တို့ဒီဟာခရစ်တော်ကိုရရှိပိုင်ဆိုင်တဲ့ဆိုရင်ကတော့အံ့ဩဖွယ်ရာအမှုအရာတွေကောင်းချီးမင်္ဂလာတွေရရှိလာစေမှာဖြစ်တယ် 그 하나님의 인도받는 방법이 예배, 말씀, 기도입니다. အဲ့ဒီဖရာသခင်ရဲ့လမ်းပြခြင်းကိုခံယူတဲ့နီလန်းဆိုရင်ကတော့ဝတ်ပြုကိုယ်ွယ်ခြင်းနှုတ်ကပတ်တော်ကိုခံယူခြင်းဆုတောင်းခြင်းဖြစ်တယ် 이 귀한 복음이 여러분을 통해 미얀마 온 땅의 모든 사람에게 증거되기를 주님의 이름으로 축복합니다. ဒီဧဝံတကယ်တန်ဖိုးကြီးလာဒီဧဝံဂေလိတရားကိုတင်တို့ရဲ့ဘဝအတ္တအဖြစ်မြန်မာပြည်တပြည်နယ်လုံးကိုဝင်ငါတက်တဲ့ခံနိုင်ဖို့အတွက်ယေရှုနာမအဖြစ်ကောင်းချီးပေးပါတယ် 오늘 혹시 이 영상에 참여한 분 중에 한 분이라도 예수님을 정말 나의 구주로 영접한 자가 없다면 오늘 다 같이 한번 기도할 때 예수님을 구주로 영접하면 좋겠습니다. တကယ်လို့ဒီနေရာအထက်မှာယေရှုခရစ်တော်ကိုမိမိကယ်တင်ပိုင်ရှင်အဖြစ်ဝန်ခံတဲ့လူတွေရှိတယ်ဆိုရင်ကတော့အခုဆုတောင်းရင်းနဲ့ကျွန်တော်တို့အတူတကွဝန်ခံရင်ကတော့ကောင်းမှာဖြစ်တယ်အတူတကွဝန်ခံ 또 ကြရအောင် 여러분이 현장에 나가서 이 복음을 전하고 영접할 수 있도록 도와줘야 되니까 같이 기도하면 좋겠습니다. ပြီးတော့တင်တို့စီကလည်းဒီနှုတ်ကပတ်တော်ကိုယူဆောင်ပြီးမှတာနာကွင်းထဲမှာသူတို့တွေကိုဝင်ငါပြီးမှကိုကြီးပေးဖို့အတွက်လိုအပ်တဲ့အတွက်ကြောင့်ကျွန်တော်တို့အတူတကွဆုတောင်းရင်အခုဒီအချိန်မှာအတူတကွဆုတောင်းရင်ကောင်းမယ် 우리 같이 한번 한마디씩 기도하겠습니다. ကျွန်တော်တို့အခုဒီအချိန်မှာအတူတကွတခုချင်းစီကျွန်တော်တို့အတူတကွဆုတောင်းရအောင် 눈을 감고 소리를 내어서 우리의 고백으로 기도하면 좋겠습니다. ပြီးတော့မျက်စိမိတ်ပြီးမှကျွန်တော်တို့ဟာအတန်ကိုထပ်ပြီးမှကျွန်တော်တို့ရဲ့ဝန်ခံချက်အနေဖြင့်ကျွန်တော်တို့ဝန်ခံချက်အောင်မိုက်ဖွင့်လို့ရတယ် 살아계신 하나님 감사합니다. 살아계신 သက်ရှင်တော်မူသော 하나님 ဘုရားသခင် 감사합니다. ကြီးတော်ချီးမွမ်းပါ၏ကိုရိုနာမှာ 하나님을 모르고 하나님을 만나지 못하고 살아왔습니다. ဘုရားသခင်ကိုမသိပဲဘုရားသခင်ကိုမသိဆုံးပဲနဲ့ဒီတိုင်းအသက်ရှင်လာခဲ့ပါ၏ 그러나 오늘 이 시간 하나님을 만나기 원합니다. ဒါပေမဲ့အခုဒီအချိန်ထဲမှာဘုရားသခင်နဲ့တွေ့ဖို့အတွက်ငါဆန္ဒရှိပါ၏ 나의 모든 죄를 해결하신 예수님, ငါရဲ့အပြစ်အားလုံးကိုဖြည့်ရှင်းပေးတော်မူသောယေရှုခရစ်တော်ဘုရား 모든 재앙과 사단의 권세를 이기신 예수님, အပြစ်ကျင့်ရှင်စာရရဲ့တကူအားလုံးကိုအောင်မြင်တော်မူသောယေရှုဘုရား 부활하셔서 영원한 생명이 되시는 예수님, ရှင်ပြန်ထမြောက်တော်မူပြီးမှထာဝရအသက်ရှင်သောယေရှုခရစ်တော်ဘုရား 지금 이 시간에 생명의 성령으로 나를 찾아오심을 감사합니다. အခုဒီအချိန်ထဲမှာအသက်ရဲ့ဝိညာဉ်ဝိညာဉ်တော်ရဲ့အသက်အပြင်ကျွန်တော်စီမှာရောက်ရှိလာတဲ့အတွက်ကြောင့်ကြီးတော်ချီးမွမ်းပါ၏ 내 마음의 문을 엽니다. ကျွန်တော်ရဲ့စိတ်နှလုံးသားတကားကိုဖွင့်ပါ၏ 내 마음 속에 지금 들어오셔서 ကျွန်တော်ရဲ့စိတ်နှလုံးသားအထက်မှာအခုဒီအချိန်ထဲမှာဝင်ရောက်ကျင့်ဝတ်နေရယူပါ 나의 생명이 되어 주시고 ငါရဲ့အသက်ဖြစ်စေတော်မူပါ 나의 주인이 되어 주시고 ကျွန်တော်ရဲ့သခင်ဖြစ်ပေတော်မူပါ 나를 하나님의 자녀 삼아 주옵소서. ကျွန်တော်ကိုဘုရားသခင်ရဲ့သားသမီးဖြစ်စေတော်မူပါ 약속하신 대로 내 마음 속에 영원히 함께 하심을 믿습니다. ဂတိထားတော်မူတဲ့အတိုင်းငါရဲ့စိတ်နှလုံးသားအထက်မှာကိုရရှင်ထာဝရအတူရှိမယ်ဆိုတာယုံကြည်ပါ၏ 오늘부터 하나님의 자녀로 살아가게 하옵소서. ဒီနေ့ဒီအချိန်ကစပြီးမှဘုရားသခင်ရဲ့သားသမီးအနေဖြင့်အသက်ရှင်စေတော်မူပါ 내 마음 속에 계신
성령의 인도를 받으며 살아가게 하옵소서. ကျွန်တော်ရဲ့စိတ်နှလုံးသားထဲမှာရှိတော့တန်ရှင်တော်ဝိညာဉ်တော်ရဲ့လမ်းပြခြင်းကိုခံယူပြီးမှအသက်ရှင်စေတော်မူပါ 이제 하나님이 주시는 힘과 능력으로 승리하게 하옵소서. အခုဒီချိန်ကဆိုင်မှာဘုရားသခင်ကပေးတော်မူသောခွန်အားနဲ့အောင်မြင်ခြင်းအပြင်အသက်ရှင်စေတော်မူပါ 내 마음속에 영원히 함께 하시는 예수님의 이름으로 기도합니다. ကျွန်တော်ရဲ့စိတ်နှလုံးသားအထက်မှာထာဝရအတူတူရှိတော်မူသောယေရှုခရစ်တော်ဘုရားနာမနဲ့ဆုတောင်းပါ၏ 아멘. အာမင်အာမင် 예, 이 생명의 복음을 누리고 전하는 여러분이 되시기를 주님의 이름으로 축복합니다. ဒီအသက်ရဲ့ဧဝံဂေလိတရားကိုဝင်ငါတဲ့တင်တို့အရောက်ချင်းစတဲ့ဖြစ်စေဖို့အတွက်ယေရှုခရစ်တော်ဘုရားနာမနဲ့ကောင်းချီးပေးပါတယ် 예, 다음 주에 이과하도록 하겠습니다. နောက်ပတ်မှာသင်ခန်းစာနှစ်ကိုဝင်ငါပါမယ် 목사님 축도해 주세요. 기도하겠습니다. ဆုတောင်းပါမယ် 이제는 우리 주 예수 그리스도의 은혜와 ယေရှုခရစ်တော်ရဲ့ကျေးဇူးတော်က 하나님의 사랑과 ဘုရားသခင်ရဲ့ချစ်ချင်းမေတ္တာနဲ့က 성령의 충만하심, တန်ရှင်တော်ဝိညာဉ်တော်ရဲ့အမှုပြုခြင်းတွေ 이 생명의 복음을 온 땅에 증거할 그리스도의 모든 제자들 머리머리 위에 ဒီအသက်ရဲ့ဧဝံဂေလိတရားကိုတကဘာလုံးစီကိုဝင်ငါမယ်ခရစ်တော်ရဲ့ 사랑하는 တပည့်တော်တို့အပေါ်မှာ 사랑하는 미얀마의 모든 제자들과 미얀마 그 나라 위에 ချစ်တော်မူသောမြန်မာပြည်ထဲမှာရှိတဲ့တပည့်တော်များအားလုံးနဲ့တကွာမြန်မာပြည်အပေါ်မှာ 이제로부터 영원 무궁토록 항상 함께 있을지어다. အခုအနေထာဝရအစင်မြင့်တည်မြဲနေပါစေတော့ 아멘. အာမင်